လူသားတိုင်းလူသားတိုင်းတနေ့နေ့တစ်ချိန်ချိန်မှာဧကံမုတ်ချတည်ကြရမှာဖြစ်ပါတယ်။တည်ခြင်းတရားနဲ့ပတ်သက်ပြီးတော့အသေးကြီးရယ်အသေးလေးရယ်လို့နှစ်မျိုးရှိပါတယ်။အသေးကြီးဆိုတာကတကယ်တည်သွားတာကိုပြောတာပါ။အသေးလေးဆိုတာကတတင်ကတခဏတည်တယ်လို့ဖြစ်သွားတာကိုပြောတာပါ။အသေးကြီးဆိုတာကဘဝတစ်ခုလုံးရဲ့အဆုံးသက်အပြီးအပြတ်တည်သွားခြင်းကိုပြောတာပါ။အသေးလေးဆိုတာကဘဝတဏိတာရဲ့အဆုံးသက်အိတ်ဆက်ခြင်းကိုပြောတာပါအသေးကြီးဆိုတာကမနှိုးသောအိတ်ခြင်းနဲ့မနှိုးသောအိတ်ဆက်ခြင်းနဲ့အိတ်တာကိုပြောတာပါအသေးလေးဆိုတာကနှိုးသောအိတ်ခြင်းနှိုးသောအိတ်ဆက်ခြင်းနဲ့အိတ်တာကိုပြောတာပါတေတာကဘယ်မနှိုးသောအိတ်ခြင်းနဲ့အိတ်သွားတယ်မနှိုးသောအိတ်ဆက်ခြင်းနဲ့အိတ်သွားတယ်လို့ပြောကြတာပေါ့မနှိုးသောအိတ်ခြင်းနဲ့အိတ်ခံဤအချိန်မှာကောင်းတဲ့အာယုံကုသိုလ်အာယုံလေးတွေပေါ်ပြီးတော့ကုသိုလ်စိတ်ဖြစ်ဖို့အရေးကြီးပါတယ်မနုသောအခြင်းနဲ့အခဏ်ဤတကယ်သေးခဏ်ဤအချိန်မှာကုသိုလ်အာယုံထင်ကုသိုလ်စိတ်ဖြစ်ပြီးတော့သေမှာကောင်းရာသူဂတိရောက်နိုင်တယ်အဲ့တော့အသေးကြီးနဲ့သေခဏ်ဤအချိန်မှာကုသိုလ်အာယုံထင်ကုသိုလ်စိတ်ဖြစ်ဖို့အတွက်အသေးလေးနဲ့သေခဏ်ဤအိတ်ဆက်ခဏ်ဤအချိန်မှာကုသိုလ်အာယုံထင်ပြီးတော့ကုသိုလ်စိတ်ဖြစ်အောင်လေ့ကျင့်ထားဖို့လိုအပ်ပါတယ်အဲ့တော့အိတ်တဲ့အချိန်နဲ့သေတဲ့အချိန်ဆိုတာကသဘောချင်းခက်ဆင်ဆင်တူတယ်။ဒါကြောင့်လည်းပဲတည်သွားတာကိုမနှိုးသောအိတ်ချင်းနဲ့အိတ်တယ်လို့ပြောကြတာပေါ့။ယန္နာရှင်မြတ်များတည်သွားလို့ရှိရင်တော့ဒါတည်တယ်ဆိုတဲ့စကားလုံးနဲ့ပဲပြောလိုက်တာပေါ့လေ။ယန္နာရှင်မြတ်များတည်သွားရင်တော့နိဗ္ဗာန်ချမ်းသာကိုအပြီးတိုင်မျက်မှောက်ပြုသွားပြီ။အစဉ်ထာဝရငြိမ်းအေးချမ်းသာတဲ့နိဗ္ဗာန်ကိုအပြီးအပိုင်ရရှိသွားပြီ။သောတာပန်တက္ကရာကအနာဂံအရိယပုဂ္ဂိုလ်များတည်သွားလို့ရှိရင်တော့ကောင်းရာသူဂတိရောက်ဖို့တည်ကြသွားပြီ။ဘယ်လိုနည်းနဲ့မှအပေလေးဝန်ကိုမရောက်နိုင်တော့ဘူးမကောင်းရာဒုက္ခတိကိုမရောက်နိုင်တော့ဘူးပုရုဇဉ်ပုဂ္ဂိုလ်များကတော့သိသွားလို့ရှိရင်ကောင်းရာဒုက္ခတိလည်းရောက်နိုင်တယ်မကောင်းရာဒုက္ခတိလည်းရောက်နိုင်တယ်အကုသိုလ်အာယုံထင်အကုသိုလ်စိတ်ဖြစ်ပြီးတော့သိသွားရင်မကောင်းရာဒုက္ခတိရောက်မှာပေါ့ကုသိုလ်အာယုံထင်ကုသိုလ်စိတ်ဖြစ်ပြီးတော့သိသွားရင်တော့ကောင်းရာဒုက္ခတိရောက်မှာပေါ့အဲ့တော့အသေးကြီးနဲ့တကယ်အသေးခံဤအချိန်မှာကုသိုလ်အာယုံထင်ကုသိုလ်စိတ်ဖြစ်ဖို့အတွက်အသေးလေးနဲ့သေခံဤအချိန်ညာအိဆက်ခံဤအချိန်မှာကုသိုလ်အာယုံထင်ပြီးတော့ကုသိုလ်စိတ်ဖြစ်အောင်လေ့ကျင့်ထားကြရမယ်။ဒါကြောင့်ညာအေယံဝင်ခံနေပြီဆိုရင်ဘုရားကံထဲမှာဘုရားရှိခိုးမေတ္တာပူဇာစသည်အဖြစ်ပြုလုပ်ပြီးသားလို့အေယံဘောရောက်သွားပြီ။ခါးလေးပါလေးဆန်းအကျော်လေးပါလေးလျှော့ပြီးလို့ပက်လက်အနေထားလေးနဲ့အိတ်တော်မဲဆိုတာနဲ့တပိုင်းနဲ့ငါခဏတည်လိုက်အောင်မယ်။အသေးလေးနဲ့တည်လိုက်အောင်မယ်လို့စိတ်ထဲကပြောပြီးတော့ကုသိုလ်အာယုံလေးထင်ကုသိုလ်စိတ်ဖြစ်အောင်လေ့ကျင့်ကြရမယ်။ငါအစမ်းတည်ကြည့်လိုက်အောင်မယ်။အခုနေမှာငါသေးတော့ရင်ဘာအာယုံပြုပြီးတော့သေမှာလေကုသိုလ်အာယုံပြုပြီးတော့ကုသိုလ်စိတ်ဖြစ်ပြီးသေမှာကောင်းမြတ်သူကလေးရောက်မှာဆိုတော့ငါအခုနေတော့အခုချိန်မှာကုသိုလ်အာယုံပြုရမှာပေါ့ကုသိုလ်စိတ်လေးဖြစ်အောင်ကြိုးစားမှာပေါ့ဘာကုသိုလ်လေးများအာယုံပြုမလဲလို့ကိုပြုခဲ့တဲ့ကုသိုလ်လေးတွေပြန်စဉ်းစားကြည့်လိုက်ပေါ့ဘယ်ကုသိုလ်အာယုံယူဘာကုသိုလ်စိတ်ဖြစ်ပြီးတော့သေမယ်ဆိုတာကြိုတင်ပြီးတော့အတိအကျမသိနိုင်တဲ့အတွက်ဒါနသီလသမထဝိပဿနာကုသိုလ်အာယုံ၄မျိုးလုံးယူပြီးတော့ကုသိုလ်စိတ်လေးမျိုးလုံးဖြစ်အောင်လေ့ကျင့်ထားရမယ်။ကုသိုလ်တွေကတော့အများကြီးရှိတာပေါ့။လုံရင်နှစ်ချုပ်လိုက်ရင်တော့ဒါနသီလသမထဝိပဿနာ။အဲ့တော့ဒါနအာယုံဒါနကုသိုလ်စိတ်ဖြစ်ဖို့အတွက်ကိုပြုခဲ့တဲ့မြဒါနကောင်းမှုတွေကကိုအနှစ်သက်ဆုံးဒါနကုသိုလ်ကိုပီတိအဖြစ်ဆုံးဒါနကုသိုလ်လေးကိုစဉ်းစားလိုက်ပါ။အဲ့ဒီဒါနကုသိုလ်ကအကုန်ကြများခြင်းလည်းများမယ်အကုန်ကြနည်းခြင်းလည်းနည်းမယ်။လုံးဝမကုံကြတာတပြားတစ်ချက်မှမကုံကြရရင်လေဖြစ်ချင်းဖြစ်မယ်အကုံကြနေတာများတာကအဓိကမဟုတ်ပါဘူးအကုံကြများတိုင်းလည်းအကျိုးပေးထက်သန်တာမဟုတ်ပါဘူးပီတိအားကောင်းမှအကျိုးပေးထက်သန်တာပါအကုံကြအများကြီးပြုထားတဲ့ဒါနကုသိုလ်ကိုအာရုံပြုတာထက်အကုံကြနည်းနည်းလေးနဲ့ပဲပြုလိုက်တဲ့ဒါနကုသိုလ်ကိုအာရုံပြုလိုက်ရတာကပိုပြီးတော့ပီတိဖြစ်တာမျိုးလေရှိတတ်ပါတယ်ကိုယ့်ဘဝမှာကိုပြုခဲ့တဲ့ဒါနကုသိုလ်တွေကအနှစ်သက်ဆုံးဒါနကုသိုလ်လေးတစ်ခုသုံးဖို့နှစ်ခုသုံးခုဖြစ်နေမယ်ဆိုရင်10ခုလောက်မှတ်တမ်းစာအုပ်လေးမှာရေးပြီးတော့မကြမကြနှလုံးသွင်းထားပေါ့ဒါဆိုလို့ရှိရင်ညာဤရဝန်ကန်ဒီကဲငါပြုခဲ့တဲ့ဒါနကုသိုလ်ဘယ်ဒါနကုသိုလ်အရင်ပြုမလဲလို့စဉ်းစားလိုက်တာနဲ့ချက်ချင်းကိုပေါ်လာရမှာဘယ်ဒါနအရင်ပြုရင်ကောင်းမှမလေးနဲ့မနေ့ဖြစ်ညင်စဉ်းစားနေရလို့ရှိရင်တော့တကယ်သေးခံနေကြလို့ရှိရင်လည်းဘယ်ဒါနကုသိုလ်အရင်ပေါ်မယ်ဆိုတာသိကြပါမလားမသိကြဘူးနော်အဲ့တော့ကိုအနှစ်သက်ဆုံးဒါနကုသိုလ်တွေအနည်းဆုံး3မျိုးလောက်ဖြစ်ဖြစ်စဉ်းစားထားပေါ့ခိုင်မြဲတဲ့ဒါနကုသိုလ်တွေထာဝရဒါနလို့ခေါ်တဲ့အကြောင်းအလှလို့ကုသိုလ်မျိုးဆိုရင်တော့ပြုလိုက်တာနဲ့တပိုင်းနဲ့ကိုလူထားတဲ့အကြောင်းကြီးကလည်းအခိုင်အမာထင်ရှားရှိနေတယ်ထင်ရှားရှိနေတယ်ဆိုတော့အခုတော့လို့ဆိုရင်လှူတယ်လို့ကိုအာရုံပြုပြီးတော့စ
ဆိုတော့တန်ဃာတော်တွေအတွက်ကျောင်းဆောင်ထူထားတယ်ဆိုရင်တန်ဃာတော်ရှင်မြတ်မြတ်ကိုကျောင်းဆောင်ကြီးထူထားပါလေ။အာယုံပြုနေတဲ့အခုတော်တော်ဆယ်လှူသူလိုမျိုးလှူထားပါလေ။လှူထားပါလေနဲ့စိတ်ထဲကနေဆိုလိုက်ရမှာ။တန်ဃာတော်ရှင်မြတ်မြတ်ကြီးကျောင်းဆောင်ကြီးလှူထားပါလေ။ဤကျောင်းဆောင်ကြီးမှာသတင်းသုံးပြီးတော့ပရိယပရိပတ်လုပ်တဲ့အားထုတ်နိုင်ကြပါစေ။ကိုယ်စိတ်နှပါချမ်းသာကြပါစေ။တရားဓုတရားမြတ်တွေရကြပါစေနဲ့မေတ္တာတက္ကိပါတခါလေးထည့်ပြီးပို့လိုက်ရမှာပေါ့။ဒါဆိုခုတော်တော်ဆယ်ကိုကျောင်းလှူရတယ်လို့ဖြစ်သွားတာပဲ။တူတဲ့အစားဆုံးကုန်ကြကန်လှူမှမဟုတ်ပါဘူး။ကိုစွမ်းနိုင်သလောက်တရားပဲထည့်ထားတာတထောင်ပဲထည့်ထားတာကိုထည့်ထားတဲ့ကြောင်းအလူကုသိုလ်လေးပြန်စဉ်းစားလိုက်ပေါ့အဲ့တော့ကိုအနှစ်သက်ဆုံးဒါနကုသိုလ်လေးတစ်ခုကိုအာရုံပြုထိုင်ရမယ်ဒီနေ့မှကိုပဲကြီးကြီးမားမားထင်ထင်ရှားရှားကုသိုလ်လေးဒါနကုသိုလ်လေးတစ်ခုကိုပြုထားတယ်ဆိုရင်တော့တမင်ထင်အထူးတည်းလည်းစဉ်းစားကြကုန်မလို့တော့အလိုလိုကိုပေါ်နေတော့မှာပဲဒါကြောင့်နေ့တိုင်းနေ့တိုင်းဒါနကုသိုလ်ရှိနေမယ်ဆိုရင်တော့ဘဝတစ်ချက်လုံးပြုခဲ့တဲ့ဒါနကုသိုလ်ပဲကုသိုလ်လေးမှာပီတိပြည့်စုံပါလေနဲ့အထူးစဉ်းစားစရာမလိုတော့ဒီနေ့ပြုတဲ့ဒါနကုသိုလ်လေးချက်ချင်းစဉ်းစားလိုက်ယူမယ်အဲ့တော့ညာဤယဝင်ကန်ဤမြတ်စွာဘုရားရှင်အားတောက်မြတ်စွာဘုရားရှင်ကိုတောက်တော်ကြီးအစ်စ်လဲပြီးတော့ကတ်လှူလိုက်မယ်ဆိုရင်ဤယဝင်ကန်ဤတောက်တော်ကြီးကတ်တဲ့ကုသိုလ်လေးပြန်စဉ်းစားလိုက်မယ်ဆိုရင်လေဒါနကုသိုလ်လေးအာရုံပြုပြီးသားဖြစ်သွားတာပေါ့ဤယဝင်ကန်ဤခုလောလောလတ်လတ်လှုပ်ထားတဲ့ဒါနကုသိုလ်လေးဆိုတော့မေးစရာလည်းအကြောင်းမရှိဘူးပီတိလေးကလည်းအားကောင်းနေတာပေါ့အဲ့တော့အေးများတဲ့တတော်ရေးချမ်းလေးစက္ကန့်ပြီးတော့မှအေးရဝင်လိုက်တော့ဘဝတဏိတာကိုအေးချမ်းမှုလေးနဲ့အဆုံးသတ်လိုက်ရတဲ့အတွက်ဘဝတစ်လျှောက်လုံးလည်းပဲအဆဆရရအရှင်ပြေပြီးတော့အေးချမ်းရပါလိမ့်မယ်။ဒေဝင်ဆန္ဒတွေလည်းပြေပါပါလိမ့်မယ်။အဲ့တော့ဒါနကုသိုလ်တစ်ခုခုကိုလည်းအာယုံပြုပါ။ဒါမှမဟုတ်တစ်ခုမှကအများကြီးပေါ်လာတယ်ဆိုရင်လည်းပေါ်သမျှဒါနကုသိုလ်တွေအာယုံပြုနေလိုက်ပါ။အာယုံပြုနေပြီးတော့လှူပါတယ်လှူပါတယ်နဲ့ခုလိုလိုဆယ်လူကိုပဲလှူသလိုလှူနေလိုက်ပေါ့။ပြီးရင်သီလကုသိုလ်လေးပြန်စဉ်းစားလိုက်လူမန်းတည်တဲ့ချင်းကစပြီးတော့၅ဘာတိလာလုံလန်းမလုံလန်းပြန်စမ်းစားလိုက်လို့မလုံလန်းတွေပေါ်လာတတ်တယ်ဆိုရင်မနဲ့အိယာထားမျက်နှာသိပြီးတဲ့ချင်းကစ၅ဘာတိလာဆောက်တည်ပြီးအခုညအိယာဝင်တဲ့အချိန်ဒီတနေ့တာလုံးလုံခဲ့တယ်ဆိုရင်အဲ့ဒီတနေ့တာလုံခဲ့တဲ့၅ဘာတိလာကုသိုလ်လေးပဲအာရုံပြုပြီးဝမ်းမြောက်နေလိုက်ပေါ့တနေ့တာအတွင်းမှာတကယ်လို့၅ဘာတိလာကျိုးခဲ့တာရှိတယ်ဆိုရင်လည်းပဲညအိယာဝင်ကန်ဒီမှာ၅ဘာတိလာကိုအသက်ဆောက်တည်ထားလိုက်အဲ့ရဝင်ကနေ၅ဘာတိလာယူပြီးတဲ့ချင်းကစအခုပြန်စမ်းစားတဲ့အချိန်ထိဒီကြားလေးမှာမကျွလွန်ထားဘူးမဖောက်ပြတ်ထားဘူးဆိုရင်ငါးပါးတိလာလုံနေသူဖြစ်နေတာပဲမွေးကလေးကလုံမှာငါးပါးတိလာလုံနေသူလို့ပြောလို့ရတာမဟုတ်ဘူးเนาะညအိယာဝင်ကန်ဒီငါးပါးတိလာစောက်တည်ပြီးတဲ့အချိန်မှာခုချိန်ထိပြန်စမ်းတဲ့အချိန်ဒီလုံနေရင်လည်းဒါငါးပါးတိလာလုံနေသူလို့ခေါ်တာပါပဲအဲ့တော့ရှင်ပါတိလာတို့ရှင်သာမဏေတိလာတို့ယဟန်တိလာတို့စောင့်ထိန်းထားတဲ့ပုဂ္ဂိုလ်တွေဆိုရင်လေကိုစောင့်ထိန်းထားတဲ့တိလာလေးကိုအာရုံပြုပြီးတော့ဝမ်းမြောက်နေလိုက်ပေါ့အပြစ်ဒဏ်သင့်နေတာဒီအဘသင့်နေတာတွေရှင်းရင်လေအိယာမဝင်ခင်ကုစားထားလိုက်ပေါ့ပြီးတော့ဒါနတိလိုက်ပြီးတော့တမထကုသိုလ်တမထကုသိုလ်အနေနဲ့လည်းအ ਨੇ စုံဖရာကုံတော်ပေါ်တဲ့ဗုဒ္ဓနာသတိနဲ့မေတ္တာပို့တဲ့မေတ္တာဘာဝနာဒီနှစ်ခုတော့အာရုံပြုရမှာပေါ့အဲ့တော့ကိုယ်အကြည်ညိုဆုံးစိတ်ကိုအေးချမ်းမှုဖြစ်စေဆုံးဖရာပုံတော်မျက်နှာတော်လေးတစ်ခုကိုအာရုံပြုပြီးတော့ကိုယ်နှစ်သက်ဆုံးဂုံတော်လေးတစ်ခုအ ਨੇ စုံပွားလိုက်ပေါ့အရဟံဂုံတော်နှစ်သက်ဆုံးဆိုရင်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ကိုရရနိုင်ပြီမကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံပူဇော်အထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံဂုဏ်တော်ရဲ့အထိပ္ပယ်ကိုမြမလူလေးဆင်ခြင်ပြီးတော့ဘုရားကိုကြည်ညိုနေလိုက်ရမယ်ပုံတော်ရောဂုဏ်တော်ရောနှစ်ခုလုံးအာရုံပြုပြီးတော့ဗုဒ္ဓနုဒတိဘာဝနာကုသိုလ်လေးနဲ့ဝမ်းမြောက်ဝမ်းသာဖြစ်နေရမယ်ပြီးရင်မေတ္တာဘာဝနာလေးပွားများလိုက်ပေါ့တတဝါအလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေအိယာထဲမှာပက်လက်ကလေးခါဆန့်ပြီးတော့ကြောလေးဆန့်ပြီးတော့အိယာကိုအိပ်ပျော်ခံနေလေးအိယာတကယ်အိတ်ခံနီးလေးမေတ္တာပို့တဲ့အခါမျိုးကြတော့ဘယ်သူပဲဝါကြမှာချမ်းသာပါစေ။မောင်မသူမဘသူကြမှာချမ်းသာပါစေနဲ့တူတူယောက်ချင်းကိုနံပါတ်တက်ပြီးပွားမနေနဲ့တော့။အောင်ဆိုအသေးလေးနဲ့သိရတော့မှာဆိုတော့လေကတအခုကိုပဲသိရတော့မလို့သဘောထားမှာဆိုတော့တေခဏီဘယ်သူပဲဝါကိုမေတ္တာပို့ဥပ္ပသူတော်ဘသူကိုဘသူမဘသူမေတ္တာပို့နေနေအဲ့ဒီကိုမေတ္တာပို့တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့တန်ရုံးစင်လေးတွေ့ပြီးတော့ဆွဲသွားလို့ရှိရင်ရုပ်တရက်များသေးသွားရင်ဂတိဒီပါဒီတိမ်မသွားနိုင်တယ်နော်။ဒါကြောင့်မလို့အိယဝံကဏီမေတ္တာပို့တဲ့အခါမှာတော့ဟိုဘယ်သူပဲဝါရဲ့လို့အထူးတိသံပို့မနေတော့ဘယ်နဲ့တတဝါအားလုံးလို့ခြုံငုံပြီးတော့ပွားများလိုက်ပေါ့။ကြံတဲ့အချိန်မှာကတော့ဟိုအချိန်နေချင်းခါလျော်စွာလူပုဂ္ဂိုလ်တူတရားကိုအတိအကျအာရုံပြုပြီးတော့မေတ္တာပွားခြင်းလဲပွားပေါ့။အေယံဝင်ခံဒီမှာတော့တတဝါအားလုံးကြမ်းမှချမ်းသာပါစေ။ဒီလိုလေးပဲအာရုံပြုတာကောင်းတယ်။တကယ်သေးကန်ဒီချိန်ဆိုလည်းဒီတိုင်းပဲပေါ့။ဘယ်သူပဲဝါရဲ့လို့ပုဂ္ဂိုလ်ကိုအာရုံပြုပြီးပို့မနေတော့ဘယ်နဲ့တတဝါအားလုံးလို့ခြုံငုံပြီးတော့ပွားများလိုက်ပါ။ဦးဇင်းတို့ရဲ့မြတ်စွာဘုရားလောင်းတော်ဒုတိယနတ်ပြည်ရနေလူပြည်ကိုစုတည်လာတော့ဘုရားဖြစ်မဲ့ဘုရားအတွက်စုတည်လာတဲ့အချိန်မှာတတော်ဝါအားလုံးကိုမေတ္တာတွေဖြန့်ပြီးတော့မေတ္တာဘာဝနာပို့သားပြီးတော့စုတည်စိတ်ကြလာခဲ့တယ်။မေတ္တာနဲ့တည်လာခဲ့တဲ့ဆိုရမှာပေါ့နော်။မေတ္တာဘာဝနာကုသိုလ်လေးနဲ့တည်ဆုံးလာခဲ့တယ်။